Yangon sai jama ye sai yong ni ma luna re go ku ta bo sia won ne tuna pyu in a ma long law pu lo myama nai gan sai jama pinya shin mya a phwe ga a twin mu ga ni pyo ba de di tadin go ro so mo ang pe po tha ba de shin myama nai gan ma yangon ne mandalay myo ji de ma be sai jama ye sai yong na ku ti saut tha da ba yangon sai yong ji ma ro ne sin de ya ku ta ni de luna 1500 jaw law shi da cha ku ta mu pe nai mo sia won in a ne ni ba de မနက်ကမှဆိုရဆေးရုံတွေနဲ့ပြမဆေးရုံတွေမှာလုပ်နေတဲ့စစ်ကြမ်းမကြီးဆရာဝန်200ကျော်လောက်ရှိနေပါတယ်။ဒါပေမဲ့အဲ့ဒီအရေးအတွက်ဟာလူနာကိုထိရောက်တဲ့ကုသမှုပေးဖို့မလုံလောက်သေးဘူးလို့မြန်မာနိုင်ငံစစ်ကြမ်းမပညာဘွဲ့တွင်းရမှုကပြောပါတယ်။လူနာ300တုံးကဆရာမ180ဆိုတော့အခုအဆောင်တွေတိုးချဲ့တယ်။ဆရာမတစ်ယောက်ကိုဂျူတီတစ်ယောက်ထားတာတော့ဒီကျွန်တော်စစ်ကြမ်းမကြီးဆေးရုံကြီးမှာမနိုင်ဘူးပေါ့။အဲ့ဒါတော့တညာလုံးမှာမှလူနာ1600အတွက်10ယောက်လောက်ပဲရှိတယ်ဆရာမ။ဆရာဝန်ဆိုလည်းအကြီးအတွက်နေဝန်ထမ်းဆိုတစ်ဆောင်မှ2ယောက်3ယောက်ပဲရှိတယ်။အဲ့ဒီမှာလူနာ1ယောက်တောင်းချင်ရင်အဲ့2ယောက်ကပြေးသွားလူနာတက်လာရင်ဝန်ဆောင်မှုမပေးနိုင်ဘူး။နောက်တော့ထူးခြားတာကျွန်တော်စေယုံကစီးတိုက်တဲ့ကိစ္စကတော့ဆရာမကိုယ်တိုင်တိုက်ရတယ်။ရန်ကုန်စစ်ကြမ်းမကြီးစေယုံကြီးမှာဆရာဝန်ဆရာမအင်အားတွတ်ချက်ဖို့ပမောက်ကဆက်ဆက်တင်ပြခဲ့ကြပြီမယ်။မန္တလေးစေယုံကြီးမှာပဲအင်အားတွတ်ချက်နိုင်သေးတယ်လို့ဆိုပါတယ်။စစ်ကြမ်းမအွေနာရှင်တွေကိုတိရောက်စွာကုသမှုပေးဖို့ဆရာဝန်ဆရာမအင်အားမလုံလောက်တာငွေကြေးမလုံလောက်တာတွေရှိနေတယ်လို့ရန်ကုန်စစ်ကြမ်းမအေးစေုံကြီးကပမောက်ကဒေါက်တာတင်ဦးကပြောပါတယ်စစ်တိကြမ်းမအေးပြဿနာကတော့တကယ်တွေ့ကြည့်လိုက်တော့အများကြီးပဲပေါ့အများကြီးပဲအဲခြုံပြောလိုက်လို့ဆိုရင်တော့လုံနေတဲ့လူဦးရေအရေးအတွက် human resource နဲ့တကယ်ပြဿနာနဲ့က human resource ကနည်းနေနေတာ human resource နည်းသလို fund တွေလည်းနည်းမှာပေါ့နော်ကျွန်တော်ဖန်နေလဲငွေကြေးလဲနေတာပေါ့အဲ့အရာတွေကတော့ဒီကပြဿနာဘယ်နေရာဖြစ်နေတာပေါ့နော်အဲ့နေဘရိုအဲ့အရာတွေဘယ်လိုရအောင်ခွင့်လိုင်းရှာမလဲပေါ့နော်နောက်ဘယ်လိုလုပ်မလဲဆိုတာကိုကျွန်တော်ဆွေးနွေးကြတာပေါ့နော်ရန်ကုန်စစ်ကြမ်းမအေးစီယုံကြီးမှာဆရာဝန်နဲ့သူနာပြု80လောက်အပါဝင်နေစားနဲ့လာသားဝန်ထမ်းဦးရေ440လောက်ရှိနေပါတယ်အဲ့ဒီစီယုံကလူနာတွေကိုအစိုးရကစေဝါတွေထုတ်ပေးတာပြီးပြည်ပလူရှင်တွေကလည်းစားသောက်ဈေးတွေလာရောက်လူဒဏ်နေကြပါတယ်တေယုံကြီးကိုဗဟိုပြုတ်ထားတဲ့အတွက်ရန်ကုန်ကလူတောင်သွားဖို့ခက်တာမန္တလေးကလူတောင်သူ့စေသူယုံသွားဖို့ခက်တာဒီတော်ရဲတောင်နဲ့ဟိုအဝေးရလူကဒီစိတ်ဆေးယုံလာပြီးတော့စိတ်ကြမ်းမိုက်ဆောင်းရှောင်းမှုကောင်းကောင်းခံရတယ်ဆိုတာဘယ်လို့မှမဖြစ်နိုင်ဘူးမိသားစုတွေဒီမလာနိုင်ဘူးနောက်ပြီးတော့ဆင်းရဲမွဲတေမှုရှိတယ်လူတရာမှာ၅ယောက်ပဲစိတ်ကြမ်းမိုက်ဆောင်းရှောင်းမှုကိုရတယ်အရင်ရန်ကုန်စိတ်ကြမ်းမိုက်ဆေးယုံကြီးတရားလေးကို2009ခုနှစ်မှာရွာသားကြီးကိုပြောင်းရွှေ့လိုက်တာပါရန်ကုန်စစ်ကြမ်းမအစီအုံကြီးမှာအရင်ဖွဲ့စည်းပုံအရလူနာ400လောက်ကိုဆရာအောင်နဲ့သူနာပြု80လောက်နဲ့ကုသမှုပေးခဲ့တာပါလက်ရှိမှာလူနာအရ1500ကျော်ရှိပေမဲ့ကုသမှုပေးတဲ့ဆရာအောင်အရကတော့တွန်းမလာသေးဘူးလို့ဆိုပါတယ်ကျွန်တော်ကဆုံးမအောင်ပါ